ပြုံမီအစီအစဉ်ကနေပြီးတော့ကြိုဆိုပါရရှင်အခုတော့ပရိသတ်တွေအားလုံးဖုန်းခေါ်လို့ရတဲ့အချိန်ဖြစ်ပါတယ်ဝင်ငွေတိုးစီမဲ့ရဲတရားတွေကိုရရှိဖို့အတွက်ဖုန်းခေါ်ပြီးတော့ဘယ်နေ့မှမွေးဖွားလဲဆိုတဲ့နေ့နဲ့နေ့တာပြောလိုက်ပါအားလုံးဆက်အောင်တိကျမေးပေးပါမယ်နော်ဟုတ်ကဲ့ပါဖုန်းနံပါတ်ကတော့3995099466ဖြစ်ပါတယ်ပြီးတော့ပရိသတ်တွေအနေနဲ့ကိုယ်ပိုင်လုပ်ငန်းလုပ်နေတာလားဝန်ထမ်းလုပ်နေတာလားလက်ရှိမှာဘယ်လိုလုပ်ငန်းတွေလုပ်နေလဲဝင်ငွေတိုးဖို့အတွက်ဘာတွေကိုဆောင်ရမလဲဆိုတာကိုသိချင်တယ်ဆိုလို့ရှိရင်တော့အခုပဲဖုန်းဆက်လိုက်ပါနော်ဟုတ်ကဲ့ကဲပါ TV တန်လေးရှော့ပေးပါနော်ဒါလာဝန်နဲ့တိုက်ရိုက်ပဲဖုန်းပြောပေးပါလို့ TV ထဲကတန်အောင်နောင်ထောင်မှာနဲ့ဖုန်းကင်နဲ့လာဝန်နဲ့ဖုန်းပြောပေးပါဖုန်းပြောပေးပါဟုတ်ဒီနေ့ကဖုန်းတွေကဟိုကျမ်းဖြစ်တာများတယ်เนาะဆက်လာအကဲကြီးနည်းနည်းကြာသွားတော့တိတ်ပြီးတော့မကြားရလို့ရှင်လို့ရှင်လည်းပဲ Zoom show ပဲဆက်ပြီးတော့ခေါ်ပေးပါလို့เนาะဟုတ်ကဲ့ပါပြီးတော့ပရိသတ်တရားဖုံးမလာသေးခင်ဆိုရင်ခင်ဗျပြမရမေးကြရှာရမေးပါမယ်အာဆက်သိနေတယ်လာတော့မှာเนาะဟောလာပြီပြမစီစဉ်ရပါရှင်ဟုတ်ကဲ့ဟုတ်ကဲ့ဟုတ်ကဲ့မမင်္ဂလာပါဘာများမေးမလဲရှင်ဟုတ်ကဲ့ဗုဒ္ဓဦးသမီးပါရှင်အော်ဗုဒ္ဓဦးသမီးเนาะဟုတ်ဟုတ်ကဲ့အာဘာပေါ့1968ပါရှင်ရှင်ဟုတ်တယ်ဟုတ်တယ်မိဟုတ်ရအမကရေတရားနဲ့ပတ်သက်ပြီးတော့မိမပါတော့ဟုတ်ကဲ့ရေတရားနဲ့ပတ်သက်ပြီးတော့ကျမကြီးရစီဝါကြီးရအကုန်လုံးပဲပေါ့ရှင်အော်ဟုတ်ကဲ့ပါအဲ့ဆိုရင်မအစီအစဉ်ဆက်ပြီးတော့ကြည့်ပေးပါဘယ်ရဆက်တာလဲမသိရှင်အော်မြောက်ကလားပါရှင်မြောက်ကလားနော်ဟုတ်ကျေးဇူးပါဟုတ်ကဲ့ပါတစ်ခါမှဝင်ဘူးလို့အခုမှဝင်သွားလို့ရဟုတ်လားဟုတ်ကဲ့ဟုတ်ကဲ့ဟုတ်ကဲ့ပထမဆုံးဆိုတော့ခုံယူပါရမယ်အမြဲတမ်းဆက်တာတစ်ခါမှမဝင်ဘူးဟုတ်လားအခုတော့ဝင်သွားပြီဟုတ်အမဆက်ပြီးတော့ကြည့်ပေးပါနော်အမဟုတ်ကဲ့ပါရှင်ကျေးဇူးတင်ပါရှင်ကျေးဇူးတင်တယ်နော်ဟုတ်ကဲ့ပါအမအမရောက်လာစတာဆရာတော့ဗုဒ္ဓဟူသမီးပေါ့နော်အဓိကဆရာပြောရဝင်ဝင်တိုးဆရာပြေသူ့ရဲ့တခြားကျမ်းမာရေးစည်းဝါးရေးလည်းဘယ်လိုအခြေအနေမျိုးရှိနိုင်လဲပေါ့ဒီတလုံးအားမိတာဟုတ်ဗုဒ္ဓဟူသမီးအနေနဲ့ကတော့ခုနပြောသလိုနော်စိန်ပန်းသားလေးနဲ့စိန်မေးရုပ်လေးထုတ်ပြီးတော့တွားလိုက်ရမှာဆောင်းသွားမယ်ဆိုလို့ရှိရင်ရတယ်နောက်ပြီးတော့ဝင်ဝင်တိုးဖို့အတွက်နော်သူလုပ်ငန်းကံကံနေအဆင်ပြေဖို့အတွက်အိမ်မှာလည်းအိမ်တော်ကြီးနဲ့ပတ်သက်ပြီးတော့ချမ်းမြေ့မှုတွေရရှိဖို့အတွက်ဆိုလို့ရှိရင်နော်ဖေတဘုံဖျားကိုတွားလိုက်လို့ရှိရင်ကျွန်တော်တို့ဖေဘုံဖျားရဲ့စိန်ဘူးပုံလေးဟုတ်เนาะဓာတ်ပုံရိုက်ပြီးတော့ရောင်းတာလေးရှိတယ်เนาะအဲ့ဒါလေးတွေဝယ်လိုက်လို့เนาะအဲ့ဒါလေးဝယ်ပြီးတဲ့ခါကျလို့ရှင်အဲ့ဘုံထူးလေးမနဲ့9:45မှာကိုယ်အိမ်ပါလေကိုယ်အိမ်ရဲ့ဖျားเจ้าဆောင်မှာအဲ့ပုံတော်လေးကိုဇပယ်ပန်းတွေဝင်းနေအောင်လှူလမ်းပြီးတော့မှာအရှိမပါเนาะသူ့ရဲ့ပုံတော်လေးကိုထားလိုက်ထားပြီးလို့ရှင်အရှိမပကံပြားလေးတွေကိုဇပယ်ပန်းတွေဝင်းနေအောင်လှူပြီးတော့ဆူတောင်းမယ်ဆိုလို့ရှင်ကိုယ်လုံငန်းကံရံတိုးတက်မယ်အောင်မြင်မယ်နော်လက်လာပါယူတယ်ဝင်လာမစဲတဲ့တဲ့ဝင်လာပါလိမ့်မယ်တို့နော်ဟုတ်ကဲ့ပါဒါဗုဒ္ဓဟူသမီးအတွက်ပေါ့နော်ဗုဒ္ဓဟူသမီးအတွက်နော်စိန်ပန်းစင်မင်းပုံလေးထူမယ်နော်ရွှေတကုံဘုရားစိန်ဘူးတော့ဓာတ်ပုံကိုအပင့်ဆောင်ပြီးတော့ဆရာစတဲ့ပန်းပုံလေးပေါ့နော်ပန်းမွေရပုံလေးပေါ့ဆတဲ့ပန်းကတ်လုပေးရမှာပါတဲ့ဒါမှအဆင်ပြေပါစီနော်ဆင်ပြေပါစီပြီးတော့ဖုန်းလေးဆက်လို့ရပါတယ်ချိန်နေအများကြီးကြံပါတယ်ဆက်ပါတယ်ဆက်ပါတယ်ကဲ့ကတိပြုံးမရပါအော်ဟဲ့မနေမမေးကြည့်လို့ပါဟုတ်မေးပါမစနေသမီးပါဩစနေသမီးဟုတ်အဲဟုတ်ကဲ့39ခုဝေးလာပါဩဟုတ်ကဲ့39ခုဝေးရဟုတ်အမကဝင်ငွေတိုးစီရရေးတရားပေါ့နော်အဲဟိုဘာညီမလေးဟိုစီဝါရေးကျမရေးလေးပေါ့ဩဟုတ်ကဲ့ဟုတ်ကဲ့မေးပေးပါမယ်ဘယ်ရဆက်တာလဲမသိဘူးညီမဟိုဘကိုတိုင်းအင်းနဲ့ကွာပါခဏခဏဆက်တယ်မဝင်ခုမှဝင်တာညီမလေးဟုတ်ပါအော်ဝမ်းတာပါရဲ့မအခုဖုန်းဝင်သွားရင်ရမ်းကြော်ရမလဲရမ်းကြော်လို့ဟုတ်လောင်းလို့လည်းပြောပါရဲအဲ့ဒီမှာတော့မေးပေးလိုက်မယ်နော်အမစနေသမီးဆိုတာရေးရည်မေးပေးမယ်ဆက်ပြီးတော့ကြည့်ပေးပါရှင်အေးကျေးဇူးပါပထမဆုံးဖုန်းဝင်တဲ့သူတွေဟုတ်တယ်နော်ပထမဖုန်းဝင်တဲ့သူဘရောမမရအောင်လေခင်ဗျာဆရာစနေသမီးပေါ့နော်စနေသမီး39နေအဓိကတော့လက်ရွှေအောင်လို့စီပွားရေးကောင်းဟုတ်နော်လက်ရွှေအောင်ဆိုလို့ရှိရင်ဟာခုနပြောသလိုပဲကိုယ့်ရဲ့အိမ်ရှိမှာဘဲအိုးနဲ့တောက်ရည်အိုးလေးကိုထားထားပြီးတော့နော်အများသူကတောက်သုံးဖို့အတွက်ရေလေးဖြည့်ပြီးတော့ကုသိုလ်လေးလှုပ်လှုပ်ပေးနော်အဲဒါဆိုလို့ရှိရင်အရန်ကောင်းပါတယ်လို့ပြီးတဲ့ခါကျတော့အထူးလက်ဝင်အောင်လို့ပေါ့နော်အထူးလက်ဝင်အောင်လို့ကသူကအိမ်ဖျားမှာနော်အိမ်ဖျားမှာတင်းနှင်းလာနေဆိုလို့ရှိရင်တော့မနဲ့နော်9:45ပေါ့နော်ကြာတာပြီးနေဆိုလို့ရှိရင်မနဲ့6:00နေတော့9:00ခွဲအတွင်းမှာနော်ကြေးဟိုဟာကြေးလင်ပန်းလေးတစ်ချက်တည်းကိုနော်ကြေးလင်ပန်းလေးတစ်ချက်တည်းကိုလက်ဖက်လေးကို10သားဝယ်လိုက်နော်10သားဝယ်ပြီးလို့ရှိရင်လက်ဖက်လေးတွေကိုအပုံလေးတွေ36ပုံပေါ့36ပုံပုံပြီးတဲ့ခါကျလို့ရှိရင်သူကရေမွေးလေးဖြန့်လိုက်ပေါ့ရေမွေးလေးဖြန့်လိုက်ပြီးတော့ဖျားရဲ့ပလင်လေးနဲ့ထိကပ်ပြီးတော့လှူဒန်းမယ်ဆိုလို့ရှိရင်လ
တက်လာပါရဝင်လာမဆဲတဲတဲတဲဝင်လာပါလေဒီစနေသမီးအတွက်ပေါ့နော်စနေသမီးလည်းလုပ်လို့ရတယ်လို့ကျန်တဲ့နေသားသမီးတွေလည်းလုပ်လို့ရတယ်နော်အဲ့ဒါနော်ငွေဝင်ဖို့အတွက်အထူးကျန်တယ်တင်းလာနေတဲ့ဂျာတာတင်းလာနေကြာတာပဲနဲ့တင်းလာနေဆိုလို့ရှိရင်9နာရီတန်းကဂျာတာပဲနဲ့ဆိုလို့ရှိရင်မနေ့6နာရီနေပြီးတော့9နာရီခွဲတွင်းမှာ6နာရီနေ9နာရီခွဲတွင်းမှာအဲ့ပါကြီးကြီးလင်ပန်းနဲ့ကြီးလင်ပန်းလေးတွေပါတစ်ဖက်လေးကို36ပုံ30သား30သားဆိုတဲ့မှာသူကအကုန်လုံးကဓာတ်လေးတွေရှိတယ်တင်းနေတာတင်းနေတာကို10သောဟုတ်တင်းနေတဲ့ဟာကို10သောကို30သား30သားပြီးတော့36ပုံပုံလိုက်တာပေါ့36ပုံပုံပြီးတော့မှပလင်လေးနဲ့ထိပလင်ကလေးတစ်ဖက်ရဲ့နော်လင်ပန်းရဲ့ပလင်ရဲ့အဲ့အိုက်တက်တွေယူထားတာနော်ရင်းမွေးလေးပါထည့်လိုက်သေးတာရင်းမွေးလေးပါထည့်လိုက်တယ်နော်အဲဟုတ်ကဲ့အဲ့ဆိုရင်တော့အားလုံးလေးလိုက်ပြီးလုပ်လို့ရတာဖြစ်နေမှာနော်အဲဘကောကအမှအဆင်ပြေပါစေဆရာတို့တခြားအထူးရဲ့တရားပဲထပ်ပြီးပြောသွားရမှာနော်ဟုတ်ကဲ့ပါဒီနေ့ကတော့ပထမဆုံးဝင်တဲ့ဖုန်းကောရများပါတယ် Hello ခေတ္တပြုံးရပါရှင် Hello ဟုတ်ကဲ့ခေတ္တပြုံးအစီအစဉ်ရပါအဲဟိုစနေသမီးလေးမနေ့ကတည်းကအမေပါအော်ဟုတ်ကဲ့ပြပါရှင်28/6/1997ပါအော်ဟုတ်ကဲ့စနေသမီးအတွက်ပဲပေါ့နော်အဲ့ဒီဟုတ်ပါတယ်အော်ဟုတ်ကဲ့ဟုတ်ကဲ့စနေသမီးလေးကလေငါရဲ့28/6အိမ်ပြောက်ကိုထွက်သွားလို့လေသမမပြောဘဲနဲ့ရှင်စနေသမီးလေး28/6အိမ်ထွက်သွားလို့ဟို27လပိုင်း28/6အိမ်ထွက်သွားတယ်အော်ဟုတ်အဲ့တော့အခုရောဘာမှမကြားဘူးစနေမကြားဘူးပြန်လာအောင်လုပ်ကြည့်ရင်ရလာလို့လုပ်ပြီးသားဟုတ်ဘယ်ရွယ်လဲမသိရနေသူက25ပေါ့ဩ25အော်ကလေးလေးတယောက်ရှိတယ်ဩကလေးလေးတယောက်ရှိတယ်ဟုတ်ဟုတ်အေးမေးပေးပါမယ်နော်ဘယ်ရဆက်တာလဲမသိဘူးဟုတ်နေပြီးတော့ပါဩနေပြီးတော့ဟုတ်ကဲ့ဟုတ်ကဲ့မေးပေးပါမယ်ရှင်ဆက်ပြီးတော့ကြည့်ပြပါနော်ဟုတ်ကဲ့ပါဟုတ်ဟွာလေးကျတော့အကြံသမီးလေးတော့မမေ့ပြရမနော်စနေသမီးအသက်25နှစ်ရှိပြီကလေးလေးတယောက်ရှိရယ်16ရက်နေ့လောက်ကမှအိမ်ကထွက်သွားတာတတင်းမကြောက်လို့ရဲ့ဟုတ်ဟုတ်ပြီအဲ့ဒါကြတော့ဘယ်လိုမျိုးပြန်ဟုတ်ပြန်လာတွေ့မယ်လို့လို့ပေါ့ပြန်လာအောင်ဆိုလို့ရှိရင်တော့သူ16ရက်နေ့မှာထွက်သွားတာဟုတ်တယ်ဟုတ်တယ်16ရက်နေ့ထွက်သွားတာဆိုတဲ့အခါကျတော့သူပြန်လာအောင်လို့နော်သူ့ရဲ့အဝယ်စားနော်အဝယ်စားလုံးကြီးမိန်ကလေးလားမိန်ကလေးမိန်ကလေးနော်မင်းကလေးဆိုလို့ရှိရင်တော့လုံကြီးပေါ့နော်လုံကြီးလေးကိုနော်အဲ့လုံကြီးလေးကရှော့ဖို့တန်းစင်ထားပြီးတော့ခောက်ထားတဲ့လုံကြီးလေးရတယ်နော်အဲ့လုံကြီးလေးကိုရေပုံးကြီးတစ်ပုံးထဲမှာနော်ရေထက်ရေထက်ပြီးလို့ရှိရင်အဲ့ထဲမှာအဲ့လုံကြီးလေးကိုနှစ်လိုက်ရဲနှစ်လိုက်နှစ်လိုက်ပြီးလို့ရှိရင်အဝိဂျိုဒန်အဲ့အဝိဂျိုဒန်မှာအဲ့လုံကြီးကိုလှမ်းထားလိုက်ပါရေဝင်ညစ်တယ်နော်ရေမညစ်ရေဆက်နဲ့ရေဆက်နဲ့ရေဆက်နဲ့လည်းလှမ်းထားလှမ်းထားတဲ့အချိန်မှာလည်းထူတော့မှာပေါ့เนาะဒီစနေသမီးအန်ရဲကင်းကင်းနဲ့ဒီအိမ်ကိုအမြန်ဆုံးပြန်ရောက်ရှိလာပါစေလို့ဆိုဆုတောင်းဆုတောင်းပြီးတဲ့အခါကျလို့ရှင်အဲ့လုံကြီးကိုမချောက်စင်နဲ့เนาะနည်းနည်းချောက်တွေ့သွားတယ်ဆိုလို့ရှင်ဈေးပြန်ပြီးတော့ဆုတ်ဆုတ်ပြီးလို့ရှင်အဲ့လိုမျိုးလေးပြန်ပြန်လှမ်းလှမ်းပြီးเนาะပြန်ပြန်လှမ်းလှမ်းပြီးတယ်ဆိုလို့ရှင်သူအမြန်ဆုံးပြန်လာတော့ပါလို့အော်ဟုတ်ကဲ့ဟိုဘလို့အချိန်လေးတော့လောင်းလို့ဖုန်းကတော့တရားမသိရဘူးပေါ့နော်ဒါပေမဲ့ဟိုဖုန်းဆက်သွယ်ရပါပြီဖြစ်တစ်ဖက်တစ်လမ်းလည်းစူးစမ်းပြီးတော့ဆရာခုနကပြောရင်ဆက်သွယ်ရလာပါเนาะဟုတ်စနေသမီးဆိုသူ့ရဲ့ဒီဟိုအော်ဝေးပေါ့နော်ဒီလုံကြီးကိုရေဘယ်တော့မှမချောက်စီမယ်နဲ့လှမ်းလှမ်းပြီးတော့ဆူတောင်းပေးပါတဲ့အများဆုံးပြန်လာပါစေဆင်ပြေပါစေနော်ဟုတ်ကဲ့ဟုတ်ကဲ့အဲ့တော့အခုဆိုလို့ရှိရင်တော့ကျွန်တော်ဖုန်းခေါ်တဲ့အချိန်လေးကတော့ပြည့်သွားပါပြီရှင်အဲဒါပေမဲ့လည်းအခုဆိုရင်တနင်္ဂနွေရက်တနင်္လာတီကိုတောက်လျှောက်ပေါ့နော်ဘယ်လိုမျိုးဝင်ငွေတိုးစီရဲ့ရေတွေဟာလဲဆိုတာလည်းပြောပြပေးဖြစ်ပါတယ်နောက်တစ်ပိုင်းကကြာအောင်လို့ message ကနေ comment ကနေပေးပို့ထားတဲ့မေးခွန်းလေးတွေဖြည့်ပေးသွားမှာဖြစ်ပါတယ်ရှင်ဆက်လက်ပြီးတော့ကြည့်ရှုအားပေးပါအောင်နော်